ခုဒီလာမဲ့ဟိုဟာမှာ9ရက်နေ့မှာနေပြော်မှာအဲ့ဟို Charlotte ပေါ့နော်ပြင်သစ်ဒီဇိုင်နာ Charlotte ရဲ့ show တရှောက်ဖို့ရှိရယ်ပြီးတော့ဒီဒီဇင်ဘာရဲ့မှာလည်းဆရာကျွန်လွင် show ရောရှောက်ဖို့ရှိရယ်ဆရာကျွန်လွင်ခေါ်ရတယ်ပေါ့နော်show ရကြောဒီဇိုင်းကိုကိုစိတ်သက်ပိုင်းဆိုင်ရမယ်ပြင်ဆင်ကြည့်တယ်ပေါ့နော်စိတ်သက်ပိုင်းကကိုကဒီ show တစ်ခုရှောက်မယ်ဆိုရင်ကိုတွားမဲ့ brand ကိုကြည့်ပြီးတော့ mood သွင်းလိုက်တယ်ပေါ့နော်အဲ့လောက်ကိုရဲ့စိတ်သက်ပိုင်းဆိုင်ရအောင်တော့ strong ဖြစ်အောင်လုပ်လိုက်တယ်ဒီ body brand ကတော့ကိုကအမြဲဟို gym sort လိုက်ပေါ့နော်အစားချောအရင်ကြီးကိုကိုအရင်ကြီးဟို strip ဖြစ်အောင်တော့မနေဘူးဒါရက်ကြီးဒီ show ရှိမှဒါရက်လုပ်လိုက်တာဘာမှမရှိဘူးပုံမှန်နေနေရပေါ့နော်အဲ့အမှလည်းဟိုဒီက ready ဖြစ်အောင်လို့ပေါ့နော်မဟုတ်ဆိုရင် diet ချိုးရှိမှ diet လောက်တာကိုချိုးရည်ဆိုလို့ရှိရင်စားမစားပဲနေရကြလို့ရှိရင်ကိုကအဲ့အချိန်မှာမူးမပါတော့ချိုးလျှောက်လဲဗိုက်စားနေတဲ့စိတ်ကရောက်နေအဲ့လိုဖြစ်တတ်တယ်ဘောရီကမီရန်ကြိုက်တယ်အကျော်စလာတဲ့ကချွန်းချွန်းတို့တွေကစားကြည့်ရပါတော့အခုဒီနောက်ဆုံးဒီဒီတို့ဒီဒီတို့ဟိုဟာတို့ဒီဟိုဟာချမ်းချင်းတို့ရသွားတယ်miss နဲ့ moral ကတော့လုံးဝမတူပါဘူး။ဟိုအလှမယ်နဲ့ဒါ moral နဲ့ကြာဒီပုံစံချင်းကလည်းကွာတယ်။ဒါပေမဲ့ဒီ moral academy ကြာတော့အရင်ကြိုက်တယ်ဘာလို့လဲဆိုတော့ဒီ judge တွေအစားသူတို့ပြောတဲ့စကားတွေကိုကွာအရင်ကြိုက်တယ်။ပြင်မှာဘယ်လောက်ပဲပြောပါတော့။သူတို့ပြောတဲ့စကားတွေကအရင်ဘဝအတွက်ဒီအရင်အထောက်ကူဖြူဖြစ်တယ်။ဒီပြင်ပအပြင်မှာရောဒီ moral လောကရောအကုန်လုံးအတွက်ဒါအကျိုးရှိရလို့ထင်တယ်။ပြီးတော့လည်းဒီ moral ကိုကြည့်ရတယ်အရင်အားရတယ်။ပြီးတော့နှစ်တိုင်းနှစ်တိုင်းပို့ပြီးတိုးတက်လာရပါတော့။သူတို့အပြိုင်ဆိုင်စိတ်တွေတိုးတက်လာတဲ့ personality ကလည်းပိုကောင်းလာတယ်ဆိုတော့နောက်ထပ်လည်းထပ်ပြီးတော့ဒါ international ထိပို့ပြီးသွားနိုင်မယ်ပေါ့နော်နောက်ထပ်ပို့ပြီးတက်ပို့ပြီးတော့နာမည်ကြီးလာမယ်လို့လည်းစပါတယ်ကြာတွေ့ကြုံတော့မရှိသေးပါဘူးအဲ့လိုတရားရုပ်ကို judge လုပ်ဖို့ကအဲ့လောက်ထိတော့တတိမရှိသေးဘူးဒါပေမဲ့လည်းဟိုတကယ်လို့ကမ်းလှမ်းမဲ့ဆိုရင်တော့စူးစမ်းပြီးတော့လေ့လာမယ်ပေါ့နော်အခုကဒီ2020ရောက်တော့မှဆိုတော့ကြာကိုယ့်ကို challenge တွေအများကြီးလုပ်ဖို့ကိုယ့်ကိုစိန်ခေါ်ရအောင်ပေါ့နော်ဒီကြောလုပ်နေရဲ့ travel blogger ဘိုင်းမှာမှာရောဗီဒီယိုအများကြီးလုပ်မယ်ပြီးတော့ဒီကိုယ့်ကို moral ဘိုင်းလည်းနည်းနည်းဆက်ပြီးသွားကျင်သေးတယ်။အဲ့လိုဆိုတော့အမှုပညာလောကကလည်းကိုကဝါနာပါလို့ရောက်ခဲ့ရဆိုတော့လေဆက်ပြီးတော့လုပ်မယ်လို့စိတ်ကူးလာတယ်။2019မှာကြောကခီးအများကြီးသွားပြစ်တယ်။ကိုယ့်ကိုရောခီးအများကြီးဒီထက်ပိုသွားကျင်သေးရပါတော့။တိတ်ပြီးတော့အားတော့မရဘူး။ဒါပေမဲ့အဲ့လိုမျိုးပေါ့နော်2020မှာပို့ပြီးတော့ကိုကစူးစမ်းမယ်လို့ဆုံးဖြတ်ထားတယ်။2019ကကိုအတွက်ကတက်လိုက်ကြလိုက်ဖြစ်နေတယ်။ဟိုလှုပ်လိုက်မလှုပ်လိုက်အဲ့လိုမျိုးတိတ်ပြီး motivation မရှိဘူးလို့ပြောလို့ရတယ်။ကြောအပိနေရဲ့ပရိသတ်အားလုံးပေါ့နော်ကျေးဇူးတင်ပါတယ်။ကြောနောက်လေဒီခီးသွားတဲ့ travel blogger ဘိုင်းမှာရော moral ဘိုင်းမှာရောဆက်လုပ်သွားမှာဆိုတော့ကြောလည်းအားပေးကြပါအောင်လို့